တန်းတက်လျှောက်ဆိုတော့ဥနေဝင်လက်ထက်တဲ့အဆုပါတော်သမီးဟာနော်ဘာအရင်အဆုရင်ရေလုံငန်းတစ်ဖက်လောက်တာအဲ့ဒါမုတ်တွင်နှစ်လသုတ်လနိုင်အုတ်စီရောက်လူရစီပိုက်ဆိုတာရေလန်းခကြီးပြန်သွားအဲ့ဒီလိုနဲ့ဘာစက်ကြီးလာတဲ့အခါကျတော့အဲ့ဒီလုံငန်းနာပြီးတော့ခုလိုမျိုးအုတ်စီရောက်လာတာခုထိဆိုပါတော့သမီးဟာပါလေစိတ်ကြီးလာအဲအုတ်စီလေးပါ ရောင်အရင်ကသူလည်းရောင်းတယ်သူလည်းရောင်းတော့အဲ့ဒါဘယ်ညာရောင်းတော့သမီးဟာစောက်ဝနေရနဲ့ပြည်လေတဲ့အဲခုလိုမျိုးသူဖြစ်သွားတဲ့အခါကျတော့ဘာတယောက်တည်းရုံးနေရတော့သမီးဟာဘာတို့ငဲ့ပေါင်းသမီးဆိုပြီးဦးအောင်မင်းအောင်ပေါင်းပါတယ်ဆိုတော့ဦးလာမှပို့ပြီးဂယုဆရာမှသမီးဆိုပြီးဘူကောင်းဆန့်လို့မရဘူးလို့နော်တရားသဘောနဲ့ကြည့်ရင်တန်းတက်လျှောက်ဆိုတော့ဥနေဝင်လက်ထက်တဲ့အဆုပါတော်သမီးဟာနော်ဘာအရင်အဆုရင်ရေလုံငန်းတစ်ဖက်လောက်တာရေလုံငန်းတစ်ဖက်လောက်တယ်မိုးတွင်နှစ်လသုံးလနာတယ်နာဆိုတော့အဥ္ဇပေါ့ဖွားရည်ရတော့ဘာအုတ်စီမရောင်းခင်သူကအရင်ရောင်းနေတာရောင်းနေတော့အဲ့တော့ဘာလို့အိတ်ဘေးနာအုတ်စီရောင်းတဲ့လိမ္မယာနှစ်ယောက်ရှိတယ်ကိုဇန်လေးရယ်မဆောင်ရင်ဆိုတာအဲ့တော့ဘာကိုကိုဝင်းလက်ရွယ်ရှိသူအချိန်မှာဩဇာလောက်ကျူးစားတော့လက်အေးခုနှစ်လသုတ်လထိုင်နာနေတော့ဘာလောက်ရမလဲလို့စဉ်ဩဇာကျွန်မမအုတ်စီဘုတ်တလုံးပုံနေတယ်လက်အတည်းဆိုရင်စင်ပေးမှဖြစ်မှာဆိုရင်အစင်ပေးမှာအစင်ပေးမှာလေအသူတို့ဥနေဝင်းလက်ထရာဆိုရင်ကြောညာစီလည်းမရှိဘူးလေသမီးအုတ်စီရောင်းလို့ကောင်းတယ်အဘာအဲ့ဒီလိုဟောစာသူတို့စင်ပေးတော့အဲ့ဒါမုတ်တွင်နှစ်လသုတ်လနိုင်အုတ်စီရောင်းလူရစီပိုက်ဆိုတာရေလန်းခကြီးပြန်သွားအဲ့ဒီလိုနဲ့ဘာစက်ကြီးလာတဲ့အခါကျတော့အဲ့ဒီလုံငန်းနာပြီးတော့ခုလိုမျိုးအုတ်စီရောင်းလာတာခုထိဆိုပါတော့သမီးဟာဘာတို့ကအရင်ကတော့ကမာယောမနေတယ်94ခုတလပိုင်းလုံးရနေမှဟိုဥစား94တူကကမာယောမကြီးကျယ်မီးလွန်တယ်သမီးမီးလွန်တော့အဲ့ဒါသူတို့မီးလွန်ခံရတဲ့အဲ့ရောမလွန်တဲ့အဲ့ရောရက်ွက်ရွှေခိုက်တာတောင်တကူရွှေပြည်သာလှိုက်သာသုံးနေရကြိုက်တဲ့နေရရွေးအဲ့ဒါအိုးအေဦးစည်းဌာနဘုံမှုအန်ကျော်အဲ့ဒါသူတို့ကအဲ့လိုမိတ်ထိုးလိုက်တော့ဘာတောင်တကူရွေးလိုက်တယ်အဲ့ဒီ94ခုနေရဆိုရင်ရန်ကုန်တပတ်ကန်းလှိုက်သာရသဒ္ဓမထိုးသေးဘူးအမီနော်သဒ္ဓမထိုးပါသေးဘူးအဲ့တော့သူတို့သုံးနေရဘာတောင်းတကူရွေးလိုက်တယ်တောင်းတကူဆိုတော့ဘာဇီယွန်းနဲ့စကိတာနဲ့နီးတယ်လေသမီးကအဲ့လိုရွေးလိုက်တဲ့အခါခုချိတ်ထိဘာလဲစကြည့်လာအဲ့အုတ်စီလေးပါညောင်အရင်ကသူလည်းရောင်းတယ်သူလည်းရောင်းတော့အဲ့ဒါဘယ်ညာရောင်းတော့သမီးကစောက်ဝနေရနဲ့ပြည်လေတယ်အဲခုလိုမျိုးသူဖြစ်သွားတဲ့အခါကျတော့ဘာတရတဲ့ရုံနေရတော့သမီးဟာအဲ့ဒီတော့ဟောဥစားဖွားကြီးဟာခြေတော်တခါကျူးွားပြန်သမီးဟာအဲကျူးွားတော့အဲသူ့အတွက်ဘာစိတ်ဖို့အခါထွထရှပေးတာအဲအရင်ကဘာနဲ့အုတ်စီဝယ်နေတဲ့မိဖားတွေရလဲဆုံးကူပြီအဲသာသမီးတွေကကြောင်းနေတဲ့အရွယ်လေးတွေခုတော့သူတို့က
จีลาดอสุวาลงงานชินดิพี่ลาบิชูชั้นซาได้ลุเลชั้นซาบ่ตะมี้หยาเออบ่าว่าตะจี้ได้เฉยมาหาบ่างาบ่าคูดิออกซิยองดูเวเดอบ่าโลเนบ่าหลุไหลตั้งไหลมาเพิ่นแม่ซื่อเออซื่อหลุไหลตั้งไหลได้หาเนบ่าออกซิยองอย่าได้หาเนซุซุทายดอซุยะลุอาเดซิพูวะคาเดเวบ่ยะเดซะมี้เนาะ เสียวว่าดามายูจูว่าတော့အဲယူမောင်ဒါအဲ့လင်းအော်မပြားစိနဲ့လည်းမြဲတိုက်ပေးပါလက်เนาะသမီးအဲ့လင်းကလည်းအစုလက်စိများတာပဲဒါဂရုစနာကငါဆောင်ကြော်တယ်သမီးခုเนาะသမီးငါဆောင်ကြော်တယ်ဒီဂရုစနာခုအဲ့အဲ့ဒါဘာအဲ့ဒီဥစ္စာတွေဟိုအဘာဇင်းယောသွားရင်ဘာဖောက်တဲ့တွေက ไอ้ง่าอย่างาถอมမျိုးตะซอมမျိုးหลุหลุไล่ได้ขะบาสุสุพี่တော့ดูไอ้หลุหลุไปได้ซะมี้เอ้อะคูโมต้วยหยอกละတော့บาละเสิบพี่တော့ลั้นชาวาดะใสซึมแม่พี่တော့เอ้อออกซิบုတ်ตะลุงเนี่ยซออ่ะยัดดียัดไตดาออกซิเซเซได้เลยตะมี้อ่ะบาปิ่นยิ้มมาซ้อยอยู่ว่ะดาเอ้บาเยผิ่มั่นเอ้ ไอ้หลุบาเอ๊ะสัจจีล่ะတော့ไปสุดတော့กูบัวกูเสยอึนทาပြီးတော့ไอ้หลุยกกันပြီးတော့งาซ้อยင်းเนี่ยสิทธิ์ရှင်เสิบไปสิงาพั่วจีတော့งาเสร็จตะชิลงจุ้ยซ้อมแหมสุดไอ้หลุยีเยเจนเนี่ยทาပြီးတော့ซ้อได้สมิงดิอุษิตะบုတ်ก้องเลยสุญ နေဆုံးလော်လော်ရာသမီးနေဆုံးလော်လော်ရာအဲသူကကိုယ့်ရဲ့ဖောက်သက်တွေနဲ့ပါလှူလိုက်တန်းလိုက်တဲ့အခါကျတော့တခါတည်းလေးငါဆုံးလော်ဖြစ်ချင်းဖြစ်သွားတာဟောသမီးရာအဲဘာနေတိုက်ထွယ်မနိုင်ဘူးနေရသုတ်ရကြာမှာတခါထွက်နေတိုက်ဆိုတာဘာမထွက်မနိုင်ဘူးလေဘာလို့ဆိုလိုက်ကြည့်လာတော့အဲ့တော့နန်းနိုင်ထွယ်ရတယ်သမီးရေဟောသမီးလေးတယောက်ရှိသေးတယ် ဘာမွေးစားတာသူကကုပ္ပဏီလောက်မှအဲတသိန်း၈၀၀လောက်ရအဲသူကစသည်လေးပါထောက်ပတ်ပေးတာပါသမီးရတနေ့ဆိုကကိုကြစေရဲ့ဟိုရင်းလောက်မှသွားရှိတယ်သမီးရနေ့ဆုံးသုံးဆုံးလောက်လာစာလေးကုန်ပါဆိုကုန်စိမ်းတို့ကလည်းကြီးတာဟုတ်သမီးရလက်ပါတဲ့လူတော့မရှိတဲ့ရှိပေါ့သမီးရအဲခဲပြောင်းလဲရတော့သူကသူပြောင်းနေတာသမီး ချိုးရလဲကျောညာစီမကြိုက်ရဘူးကျောညာစီရဘူးဖွဲ့ကြည့်လိုက်ရင်အုတ်စီနာမရဘူးလေသမီးရချိုးကျောညာစီတွေကစီဖြူနဲ့ထဲရောထားတဲ့ဟာရှိတယ်စံလွင်စီဆိုတာပုတ်ဆိုးစီဖြူနဲ့ရေမွေးနဲ့စားရတာရေမွေးနံပါတာရေပြန့်တာပါတယ်သမီးရဘာအုတ်စီရစိတ်ဖက်ဝင်တယ်သမီးနာဥရာတို့နာကြိုက်တာတို့နာပြည်ယူတာတို့ဆိုတာဒီအုတ်စီရောအထက် ในขาสุขะหลอแท้ไปไหลยังอะสมิอยู่เปยซุโลเปียวว่าเดจัวคูว่าสีบัวไอ้สมาร์ทนี่สุรอ้อสีโยสีม้วยเนี่ยซ้ําแมสีผู่เนี่ยแท้ย้อมแมดาซื้อว่าสีบัวยิจัญญาสว่าจ่อพี่รอญาล่ะบ่ตะมี้หาสุบาแลยีเสียอะไรเปียวไหลไปเดเอ้หุฏะเปะแลบ่เปียวล่ะ ไอ้ด่านเนี่ยไอ้นี่โหสุรโจญญาสิดีต่อตามไม่ซ้องจ๋าโหตะมี้อ่ะบาผอกเส้นเนี่ยบาไม้เนี่ยไอ้หลูแหละอ๋อซ้าวนี่ยีตมะอาชีวะจะจะบ่ตะมี้อ่ะไอ้หลูชะพุยซ้าๆนี่ดาคุณนี่ที่เป้สุบ่าတော့ Thank you.
သာသမီးကတော့နှစ်ယောက်လောက်တော့ဆုံးသွားပြီဆုံးသွားပြီဆိုတော့သာသမီးကမွေးတဲ့မြီးလေးတွေပေါ့သမီးကအဲဘာလဲဘာလဲဥစ္စာအဲ့ဒီမြီးလေးတွေနေမှာသခန်းသွားနေရဥစ္စာအဲသူတို့ကလူလော်တယ်အဲသူတို့ကဖုန်နေပွားရှိနေတယ်ယူအိတ်ထောင်ရသားမယူဘူးပေါ့အဲအဲအဲ့လိုပါอ๋อยาตั้งละแต่ว่าจะไม่ตีတော့ยังไม่ถึงตีได้ช้านะครับโพเนี่ยพวกอ่ะตีหยอดได้ป่ะตะเวยอ่ะตะเวยล้นลงตีหยอดได้สุดော့โหดิ่พอตะมี้อ่ะ65ขุนเนี่ยมาไอ้ทองจาได้จาพิดาเนี่ยบาละอุษายางกุมาตาละนี่ตายางกุมาตาละนี่ပြီးတော့อุษาน้วยาလီပိုက်ဆိုတာရေလန့်ခยีသွားတယ်မိုးရစီပိုက်ဆိုတာနှစ်လသုတ်လနာအဲအဲ့လိုနေပက်ဖြတ်သန်းလာတာပေါ့အဲလောလောဆယ်တော့ဘာတို့ကအိမ်ငါးနဲ့နေရတယ်အိမ်ငါးနဲ့နေပြီးတော့ဟောပါတနှင်းလောက်ပဲကြာပါတယ်အဲဆွေရထီလေးပိုက်ထားပေါက်တော့အဲ့ဒါအိမ်ပိုက်ဝယ်လိုက်တော့သမီးရအိမ်ပိုက်ဝယ်လိုက်တော့ခု94ခုနှစ်ကြာတော့ဘာတို့ကအဲ့ဒီကမယောမနေတော့မိကကြီးကျယ်လွန်တော့ကြံ့တဲ့အိမ်ရောမကြံ့တဲ့အိမ်ရောအဲ့ဒါဘုံမူအန်းကျော်ကဒါဆိုတာပြေးရွှေပြည်သားလှိုက်သားတောင်းတဲ့ကိုသုံးနေရကြိုက်တဲ့နေရရွေးဆိုတော့ဘာတောင်းတဲ့ကိုရွေးလိုက်တာသမီးရဲ့အဲအဲ့တော့ဘာတို့လာတို့ကဆိုတော့ဘာစဲပင်မှမရှိသေးဘူးအဲ့တော့ဒီလမ်းအမြင့်နီလမ်းသမီးကကိုယ်ဆိုอ่ะမြောလမ်းအမြင်อ่ะတပိတော်နှိမ့်စင်းသွားတာရေစားရေရုပ်နဲ့ပေါ့သမီးอ่ะအဲကိုယ်ဆိုအရင်ကကြောက်စက်လက်လမ်းဩမြင်းနီလမ်းပေါ့သမီးอ่ะသူကချက်တိလက်စိမ့်ပြီးတော့ရက်ွက်ရိုက်ပေးလိုက်တာအဲ့လိုအဲနောက်မှာစိတ်ပင်နေပါလိုက်ဆိုင်အခုလိုမျိုးအရေးအောက်ပါလားဖြစ်လာတာဟုတ်တယ်ဒါတော့ခက်ခဲမြဲမြဲပဲသာကြည်อ่ะအရာကောင်းနေတော့ဆိုဖယားလေးသွားတယ်အဲ့လိုပါနဲ့သွားအိမ်မှာသိမ့်မရှိအဲ့တော့မဒုက္ခရရဲ့ဒီလိုဝခံရတယ်ဗောသမီးဟဲ့လားဒုက္ခရရဲ့ဘူးတော့ကိုယ်တော်ပဲဟုတ်လားဒီလိုခံရတယ်ဗောသမီးဒုက္ခတော့မရောက်တတ်လို့ရှိရဲ့ရောက်ကြတာတော့မကြည့်လို့ညာရမှာပြေဘူးဒီဝက်နေတာညာမှာပြေဘူးဘာလို့ကြည့်ရရှာတာဗလေးသမီးဆရာခိုးမငါပြေတော့ငါလည်းမတန်းနိုင်ဘာကြီးอ่ะမနဲ့ဆိုသောခေါင်းလျှော်ရင်းနဲ့1ဒေါ်လာပေါ့သမီးอ่ะ1ဒေါ်လာမှအေးတဲ့အချိန်ခေါင်းလျှော်တော့ဟာဘွားကြီးအေးတယ်သိပြီးတော့နေမရရတယ်လဲခေါင်းထဲကစီထိုက်တိုက်ဖြစ်နေလို့ဆိုအဲသူကမြည်လေအင်းကြီးနှစ်ထဲလျှော်ပြီးတာနဲ့အဲ့ဒါရေချိုးခေါင်းလျှော်ခေါင်းလျှော်တာစေရောကင်းဘောနဲ့သိချလျှော်တာရှီလူကြီးစတိုင်းအဲ့လျှော်ဝိဒာနဲ့အဲ့ဒါရေပုံချိုးပြီးဈေးထဲသွားဈေးထဲရောက်တော့အဲ့ဒါခေါက်ခွင်းနဲ့ဖြည့်သွားတာအဲညနေပိုင်းကျတော့အေးလိုက်ဆိုတော့အိမ်ကြီးပေါ်တမ်းမက်လို့အဲ့ဒါဩဇာအတမ်းမလှေကားဆက်ရှိရသမီးအဲ့ဒါအမြင့်လေးရတွေ့တင်ပေးရတွေ့တင်ပေးရအဲ့နှစ်ယောက်လောက်ချိန်ချော်ပြီးတော့လဲတော့ဖွာကြီးရအော်ကမြင့်လေးရပေါ်ကဒီလိုဖိချိုးတယ်လို့ကြူသွားတယ်အဲချီတော့ကျူသွားပြီဆိုတော့အာခါဆေးရုပ်တခါသွားဆေးရုပ်သွားတော့အမေကြီးရလက်တရားကြီးနေပြီဆိုတော့ယူကဆွေးနေပြီလူငယ်ဆိုတော့တော်တန်ကျူမှာမဟုတ်ဘူးလက်ဆရာဝန်အဲ့တော့မေကြီးပတ္တိစီပြီးတော့ခုပတ္တိဖြုတ်လိုက်တာ6လ9လလောက်တော့ရှိပြီသမီးအော်လူရှင်တွေဟုတ်ပါဟုတ်လားလူရှင်ညာကစိတ်ကြီးဝါကြီးတွေလူတာတန်းတာဘာတို့အဲ့ရွယ်လာဖြစ်သမိတို့သမတေဝ
နာကောင်းနာများတရားစောက်ကြပါလိမ့်မယ်ဆိုရကိုလိုမျိုးဘာနဲ့သမီးတို့နဲ့သားတို့နဲ့ဆုံးကြရတာပြောလာမို့လားသမီးဒီဘဝရဲ့အကြောင်းတရားမဟုတ်ဘူးဆိုရရှိဘဝရဲ့ဒါနာသီလပြုလာခဲ့ဘူးလို့ပထန်းစေလာဆုံးတာသမီးဆိုအသမီးတို့ရဲ့စိတ်ကြည်လာတဲ့အသမီးတို့စိတ်ကြည်ဝကြီးလှူထားတဲ့အကျိုးကျေးဇူးဟာသမီးတို့စိတ်နာသမီးတို့ပြန်လာလာပြန်လာပါလိမ့်မယ်ဆိုဘာပြောတာမယုံမရှိနဲ့လို့ဘာတို့လဲလှူနိုင်တဲ့အချက်ရစိတ်ကြည်ဝကြီးတွေလှူနိုင်တဲ့လောက်လှူတယ်အဲ့လိုလောက်လခိုင်ဘုရားပဲသမီးဆိုပြီးမင်းကျမ်းမချမ်းသာပါသေးသမီးရဲ့ဘေးမရှိညာမှာကားတီးနေသူနေရပါသေးတယ်ကျမပါသေးငါတို့ဘုမခင်ရမကောင်းပန်သွားလားမင်းပြောတယ်သမီးနော်ကျမချမ်းသာပါသေးငါတို့ကျမမင်းရဲ့ကျမရဲ့သမီးဘာလို့ကိုကသွားနေလားနေရတော့လဲမသွားနိုင်မလားနိုင်နန်းသိပ်ပေါ်လဲမပန်းနိုင်ချီုံမရစက်ကညင်တာပါသမီးညင်ပေမကြည့်ပါချီုံသိပ်ပါစဘာအကုတ်လောက်ပေးရတဲ့လေအဲသူကလမ်းထားသွားပဲမနိုင်တော့သမီးအဲ့ဒီတော့တော့မရဘူးဒီမှာအဲ့လိုလေးလိုလောက်တဲ့လို့မရဘူးတို့လှူရှင်တယ်လာတယ်လေးဖြတ်တယ်လှူရှင်ပါလဲစောစီးစီရင်လဲပြီးရောလဲပြေးထလိုက်တယ်လဲဟီဟော်တဲ့နာတိဆိုအဘတို့ကြတော့ဥစ္စာဖွာလဲစစံရရလိုက်ထားတယ်ဆိုပြီးဘာတို့ငဲ့ပေါင်းသမီးဆိုပြီးဥအောင်မင်းအောင်ပေါင်းပါတယ်ဆိုတော့ဥလာမှာပူကြီးယူဆက်ရမှာသမီးဆိုပြီးကိုကောင်းဆန့်လို့မရဘူးလို့เนาะတရားသဘောနဲ့ကြည့်ရင်ဒီခန္ဓာကိုယ်ဟာဖြည့်ပြီးရင်ပြေးလိမ့်မယ်ဆိုတာပြေးမနဲ့ပြေးလှူလို့ကြားမှချမ်းသာပါသမီးဟိုမှာဟိုနေဝယ်ရတယ်အဲဘုန်းကြီးဘုန်းကြီးတပါတော့ပိုင်ပြီးတော့အဲ့ဒါဆုံးလေးတပွဲနဲ့ပေါ့သမီးဟာဝတ္ထုငွေလေးနဲ့ပါကာပြီးတော့အဲဘုန်းကြီးတို့လှူပေးမယ်လို့ဘုန်းကြီးပြင်တာเนาะ